ခုဗမော်တိုက်နေပြီအလုံးရင်းနဲ့ဟိုဘက်ကဖြက်လေးဖြက်နဲ့တိုက်တာပိတ်ကောအော်ပြီလေအဲ့ဒီထဲမှာပြောနေတာကိုဘက်ကဖြက်လေးဖြက်လို့ပြောပြီးတော့ဂိတ်တွေဂိတ်တွေကနေပတ်စံယူပြီးလှုပ်ပေးနေတာကိုလူကိုပြန်တက်နေတာရှုံးလာလို့ဒီစကားပြောတာကိုကဖြက်လေးဖြက်ပြီဆိုရင်ဘာမှလုပ်မရဘူးဗမော်ကိုသွားကြည့်လိုက်ဘာလဲအောက်မှာလိန်ထားတာလားအာအဲ့ဒါလိန်လို့မရဘူးလူတိုင်းသိတယ်ခမတို့အဲ့လိန်နာကြချုံးတာလိန်နာကြချုံးတာကဲတော့ကျွန်တော်ဒီနေ့ဒီဇင်ဘာလ6ရက်နေ့နေ့လယ်ပိုင်းနေ့ညနေပိုင်းထိကိုနောက်ဆုံးသိရတဲ့သတင်းတွေကိုတက်လိုက်တယ်လို့ကျွန်တော်ချင်းချုံးပြီးတော့ဖတ်ပြအောင်ပဲကျွန်တော်ဒီနေ့ဗီဒီယိုပိုင်းအရန်ရှည်လုံမထားပါဘူးအဲ့တော့ပထမအဆုံးသတင်းကတော့ဗမော်ဘက်ကသတင်းပါပဲအဲ့တော့ဗမော်မြို့သိမ်းတိုက်ပွဲသူတို့လေးကိုကျွန်တော်ပြင်းထန်နေပြီးတော့တချို့ပြည်သူလည်းတိုက်ပွဲကြီးချာမှာပေးမိနေပြည်သူတွေရှိတယ်နောက်မှလည်းရုပ်သံဗီဒီယိုပိုင်းနေ့ကျွန်တော်ထည့်ပေးထားပါတယ်အဲ့တော့လက်တော်မှာနောက်ဆုံးတက်လာတဲ့ဗမော်မြို့သိမ်းတိုက်ပွဲနောက်ဆုံးသတင်းရဆိုရင်တော့လွန်ခဲ့တဲ့၈ရက်နေ့ကခစ်တက်ကတင်ထားတာကတော့တိုက်ပွဲတွေတော်လေးကိုပြင်းထန်ခဲ့ပြီးနောက်အကြမ်းဖက်စစ်ရှုံးကောင်စီရဲ့ရုံးဌာနတွေကို KIA ကကျွန်တော်ထိန်းချုပ်လိုက်ပြီးနောက်စစ်တပ်ဤပြစ်ခတ်မှုများကြောင့်ပြည်သူများအနည်းဆုံး9ဦးသေဆုံးပြီးတော့မန်စီမြို့မှာလည်းတိုက်ပွဲတွေပြင်းထန်နေပြီဆိုတော့ဒါကကျွန်တော်လွန်ခဲ့တဲ့၈ရက်နေ့ကခစ်တက်ကတင်ထားတာပါအခုလွန်ခဲ့တဲ့၁ရက်နေ့လောက်ကဗမော်မြို့ထဲမှာတိုက်ပွဲတွေကြားထဲမှာပိတ်မိနေတဲ့ပြည်သူတွေအသေးပြောက်တွေတော်လေးကိုများတယ်လို့ကျွန်တော်သိရပါတယ်အဲ့တော့အခုနောက်ဆုံးတက်လာတဲ့သတင်းဆိုရင်ဒီကနေ့နေ့ကပိုင်းသတင်းရဆိုရင်တော့ဗမော်မြို့ရဲ့ကျွန်တော်တို့ကာကီစခန်းတွေအကုန်လုံးကို KI ကသိမ်းပြီးသွားပြီဆိုပြီးတော့မြို့ပေါ်ဒီကိုတက်ပြီးတော့ကျွန်တော်ဘင်းနေပါတယ်ထားလိုက်ဆိုင်ရာရုံးတွေအပအဝင်မြို့ပေါ်ကကျွန်တော်ခွေးစခန်းတွေလည်းရှင်းလင်းပြီးသွားပါပြီဆိုပြီးတော့သတင်းမှာကျွန်တော်တို့ရဲ့အကိုကြီးကိုဖိုးစီရလည်းတယ်လိုရဲ့ channel မှာတင်ထားပါတယ်ဘုံမအောက်တန်းသားရက်ကောက်ကဖာရန်ကိုမီးလောင်တယ်လို့မျိုးပဲအယိုးခိုက်ဘုံမတွေကတက်တွင်းတွေကမိသားစုတွေကအဘိုင်ဗမော်ကိုဒီတိုင်းကြည်ထားမှလားတက်မိသားစုတွေကိုရနိုင်တယ်လို့ကဲထုတ်ပေးဖို့ဆိုပြီးတော့ဖိကုံးပြီးတော့អော်နေကြပြီဆိုတော့ကအခုဆိုရင်နောက်ဆုံးစက္ကခ21ကိုဝိုင်းကြည့်နေပြီမို့မကြခင်မှာဗမော်မျိုးကျွန်တော်စိုးရဖြစ်တော့ပါမယ်ဆိုလို့တင်းကောင်းလို့ကျွန်တော်ရင်းဆုံးလာပြီးတော့ပြောပြတာပါတချို့ဆိုရင်အခုပြည်သူတွေရဲ့ line မောက်တက်ပြီးတော့ပြောနေကြပြီလာရှုပ်သိမ်းအောင်ပြီးတဲ့အချိန်မှာဗမော်သိမ်းဖေလို့ဗမော်တင်အောင်လို့ဆိုပြီးတော့ပြည်သူတွေကတော့စတင်ပြီးတော့ရင်းနေကြပြီဆိုတော့ကဒီနေ့ညအသုံးမနေ့ပြမနေ့ဆိုရင်တော့ဗမော်မျိုးရဲ့တင်းကောင်းနဲ့ရုပ်တိုင်ပြီးတော့မှလည်းကျွန်တော်ကြားဖို့ရှိပါတယ်ဒုတိယကျွန်တော်တင်ငုံတဘုတ်ကတော့အမ်ဘက်ကကျွန်တော်တင်ပါပဲအန်နာဘက်ကမှကျွန်တော်မင်းရီရေပြောတယ်စနိုက်ပါကျွန်တော်ရခိုင်တက်တော့အေအဖွဲတွေအန်နာဘက်ကဝင်းနေတီအောင်ရောက်ပြီးတော့စစ်ကွေးကောင်တွေခေါင်းတော့မှကျွန်တော်ပြုတ်ထွေရုပ်ဆိုတော့အခုနောက်ဆုံးတင်ရတဲ့အမ်ဘက်ကတင်ဆိုရင်မြမလက်နေချတက်မတော့အနောက်ပိုင်းတိုင်းစစ်ထဏာချုပ်အခြေဆိုင်နာဘက်ကအမ်ပါတဲ့ယနေ့မနေ့စနိုက်ချိုခန့်ကတိုင်းစစ်ထဏာချုပ်ဓမာယုံကာကင်းစခန်းနှစ်ခုကိုရခိုင်တက်တော့အေမှာစုံမိုးထိန်းချုပ်ထားပြီးတော့ဆက်လက်ကျွန်တော်ထိုးစစ်ဆင်းနေကြောင်းသိရပါတယ်အဲ့တော့စစ်တဲမှာပဲမောင်နှုံးနှစ်ခါကငါဒီနေ့ကျွန်တော်သတင်းတူရှိပါတယ်အဲ့ဒါဘာလဲဆိုတော့ရခိုင်ပြည်မောင်နှုံးမြို့နယ်မှာရှိတဲ့နောက်ဆုံးလက်ကျန်အကြမ်းဖက်စစ်ရှုံးကွန်စီရဲ့နေကြားဆောင်စခန်းနှစ်ခါကမှာရှိတဲ့ဘန်ကာအမှတ်3ကိုယနေ့နေ့နဲ့ပိုင်းကရခိုင်တက်တော့အေကသိမ့်ပိုက်နေရယူလိုက်ပါပြီဆိုပြီးတော့ကျွန်တော်မနေ့ရက်လည်းပြောတယ်နှစ်ခါကငါဘာကြောင့်ကြာနေလဲဆိုတော့စစ်ရှုံးကွန်စီကဒီကောင်လေးလက်နဲ့ခရံရိတ်ခါတွေကိုလိန်နဲ့ခြာပေးတယ်ခြာပေးတဲ့အချိန်မှာပပတ်လေမှာလိန်နဲ့လိုက်ပြီးတော့ဘုံကျဲတယ်ဒါပေမဲ့ကျွန်တော်ဒီနေ့မနေ့မှဆိုရင်ရခိုင်တက်တော့အေကအလုံးကြီးနဲ့နှစ်ခါကငါကိုဝင်ပြီးတော့စောင့်နေအခုဆိုရင်နှစ်ခါကငါမှရှိတဲ့ဘန်ကာအမှတ်3နေရာကိုရခိုင်တက်တော့အေကဒီကနေ့မနေ့မှသိမ့်ပိုက်နေရယူလိုက်ပါပြီဆိုနောက်ဆုံးသိရတဲ့နှစ်ခါကငါရဲ့တင်းကောင်းပါပဲအဲ့တော့တစ်စက်တည်းမှာပဲဘုံမအောက်တန်းစားတွေကနှစ်ခါကငါကိစ္စနဲ့ပတ်သက်ပြီးတော့ဘလုံးငိုချင်းခြာတယ်ဆိုကျွန်တော်ဘေးနားမှာခြာပေးထားတယ်အေးဒီဘင်္ဂါလေးကိုထိုးပေါက်ဝင်ရောက်နေပါပြီ။တောင်ဝင်ရှိသူများလိပ်ပြာတတ်နိုင်ကြပါသေးတယ်။နှက်ခါကငါသူရဲကောင်းများကန်ကောင်းကြပါစေလို့လို့သာဆူတောင်းကြပါတော့မယ်ဆိုပြီးဘုံမအော်တန်သာရက်ွက်မှာငိုချင်းတွေချက်ဝင်တော့ပြီဆိုတော့ဆူတောင်းမနေနဲ့။နှက်ခါကငါလည်းကျွန်တော်အနည်းနဲ့အမြန်စခန်းတက်တော့အေးဘက်ကကျွန်တော်တင်းယူနိုင်မှုရှိတယ်ဆိုတော့ကအန်နာဘခဆိုရင်တော့ပြောမနေနဲ့တော့ကျွန်တော်ရှေ့မှာဖော်ပြပြီးဖြစ်ပါတယ်။အဲ့တော့နောက်ဆုံးနာဘခကအနည်းနဲ့အမြန်ကြားတော့မှာလေယုံကအရေးကြီးတဲ့စာရွက်စာတမ်းတွေစစ်တွေကိုပို့ထားရတယ်။ယုံမိုင်းဆိုင်ရာကိစ္စတွေကိုတိုင်းမှုကစစ်တွေကနေလုံနေရတဲ့နာဘခမှာဒူတိုင်းမှုနဲ့အဖွဲပဲကြံတော့ပါလေဆိုပြီးတော့ဒါကတော့ကျွန်တော်နောက်ဆုံးသိရတဲ့ရခိုင်ဘက်ကတင်းကောင်းနေပို့ပါပဲတတိယကျွန်တော်တင်းပို့ကတော့မင်းတို့ဘုံမအောက်တန်းကလော်ဘီရဲ့ဘက်ကပြောလိုက်ရင်တော့ငါတို့ဘက်က energy ဆိုရအောင်လေတိုင်းဘက်ကအစိုးရဆိုပြီးတော့အခုဆိုရင် energy ဘက်ကကျွန်တော်မြေပြင်ကြီးကိုကျွန်တော်ကွင်းစင်းလေးလာတဲ့ကာဝေးဝန်ကြီးဦးရီမော်အပါအဝင်ဒေါက်တာတေဇာဆန်းတို့တခြားအရေးပါတဲ့လူတွေအကုန်လုံးကမြေပြင်ကြီးအောင်ကိုယ်စင်းလေးလာတဲ့ဓာတ်ပုံတွေကျွန်တော်ဘက်ကလုံနေချိန်မှာမင်းတို့ဖိကုံကုံအော်နေတဲ့ငါတို့ဘက်ကလေတိုင်းပေါ်ကအစိုးရဆိုပြီးတော့မင်းတို့ပထွေးမင်းအောင်လဲအခုဒီနေ့ပြည်ဦးလေးမှာဗိုလ်တင်တန်းစင်းဝဲကိုကျွန်တော်ခိုးချောင်ခိုးရဲ့ရောက်ရှိနေပြီးနောက် DSA နဲ့ DSTA ကြောင်းစင်းပွဲများကိုမင်းအောင်လဲတက်ရောက်နေပါလေတစ်မျိုးလုံးကိုလုံချိုးရင်းတော်တော်လေးကိုတင်းကျပ်ထားပြီးနောက်ဒရုန်းများဖြစ်မှာကျွန်တော်ကင်းထောက်နေပါဆိုခစ်တမီဒီယာတင်ပေးလာပါတယ်ဟိုမှာဘုံမခွေးတော်ကဆိုပုံရင်ဖိကုံပြီးတော့အော်ထားတယ်အဘပြည်ဦးလေးကိုလာတော့မီဒီယာလာနေရပါတယ်အဘပြန်သွားတယ်မီးပါပြက်သွားတယ်ဆိုပြီးတော့ဘုံမခွေးတော်ကလေးဗျာမလာပြောထားတဲ့ဟာကြီးလည်းပါပါတယ်ကဲတော့ကျွန်တော်နောက်မှာအယူဆုံးစပြီးတော့ကြည့်ရမှာတော့ကျွန်တော်လည်းလေးစပီကောက်ကူပြီးတော့လုပ်ပေးတာပါကျွန်တော်တို့ရဲ့ကိုကြီးကိုမာဝေ KNDK ကဒုစီဦးစီးချုပ်ကိုမာဝေကိုတိုင်တို့ရှစ်ဆက်ပြီးတော့တိုက်ပွဲတွေဖော်ဖို့တော့ကိုတို့ရဲ့ကမ်ပိန်းလေးရှိပါတယ်ကျွန်တော်တစ်ချက်တော့ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်
မင်္ဂလာပါမာဝီဖြစ်ပါတယ်ဆွေနေမျိုးသားများကကွေတက်ကွာကျွန်တော်တို့ဒီနေ့နောက်ထပ် campaign ခုနဲ့လည်းတက်ပြီးမိတ်ဆက်လို့ပါနော်ကျွန်တော်ရေနောတာဝီယူဆောင်ရွက်ခဲ့တဲ့ viewer ခုဖြစ်တဲ့ PM ရဲ့ viewer မှတ်လေးရဲ့ MO campaign ဖြစ်ပါတယ်ကျွန်တော်တို့တာဝီယူဆောင်ရွက်ခဲ့တဲ့ချိန်တုန်းကလည်းဒါ viewer မှတ်လေးကဒီ3နှစ်တာတော်လိုက်ပြီးပါဝင်တွေကိုခြေပြုံဆုံးခြေပြုံထက်မကခြေပြုံခဲ့တယ်အခုလည်းနောက်ထပ်ခြေပြွန်ခြင်းနဲ့အတွက်ကြောင့်မလို့ဒီဟာလေးမှလိုအပ်နေတဲ့လိုအပ်ချက်လေးတွေကိုဖြည့်ခြင်းနဲ့အဲ့ဒီလိုအပ်ချက်ကတော်လိုင်းရေးအောင်မှန်ခြင်းမအောင်မှန်ခြင်းနဲ့တရားရိုက်ချိုးကြပါအဲ့ဒါပါလဲဆိုတော့ကြည်စံပါပဲကြည်စံမရှိရင်တော့လက်နဲ့မရှိရင်တော့ဒီတော်လိုင်းရေးကနောက်နေပါလိမ့်မယ်ကြည်စံပြည့်စုံတဲ့လူတွေကပို့ပြီးတော့မှတော်လိုင်းရေးကိုမြန်မြန်ကြီးပေါအောင်လုပ်နိုင်မှာဖြစ်တယ်ဒါကြောင့်မလို့လည်းကျွန်တော်တို့တည်ရင်တက်ပွဲတွေဒီဟာတွေကတို့မှလိုအပ်နေတဲ့ကြည်စံတွေကိုကျွန်တော်တို့ဖြည့်တင်ဖို့ရကြောက်ကြက်ခဲကြိုးစားနေတဲ့အချိန်တွေဖြစ်သွားတယ်။ဒါကြောင့်မလို့ယနေ့ရက်ဝင်ကျွန်တော်တို့တော်လည်ပြည်သူအားလုံးကလည်းကျွန်တော်တို့ဒီဟာအမှတ်လေးရဲ့ကမ်ပိန်းမှာအားဖြည့်ဖို့ဒီကြီးစံတွေရရှိပြီးတော့မှစစ်ကောင်စီကိုချေမုန်းနိုင်ဖို့ရအတွက်အားဖြည့်ကြဖို့ကျွန်တော်အနေနဲ့ဒီကနေ့တိုက်တွန်းလိုပါတယ်။နောက်ဆုံးလိုပါခင်ဗျ။နောက်အဲ့တော့ကျွန်တော်ဒါလေးကတော့ KNDF ကကျွန်တော်ကိုမာမီကိုတိုင်းတော်လိုင်းပြည်သူအကူအညီတောင်းလာတဲ့ကိစ္စလေးပါပဲအဲ့တော့ကျွန်တော်မောင်တို့မလေး KNDF ကကျွန်တော် official Facebook page တွေရှိပါတယ်အကောင့်တူတွေလည်းအများကြီးရှိပါတယ်တက်နိုင်တယ်လို့ကျွန်တော်တို့သတိပြုပြီးတော့ KNDF ကိုသူတို့ပြုလုပ်တဲ့ campaign လေးမှာတောရောက်ပြီးတော့ကူညီပေးပါအောင်လို့ကျွန်တော်ပြောချင်တယ်တစ်ဆင့်တည်းမှာပဲကျွန်တော်မြင်းညာကဘိုမိုက်ကတ်တို့အဖွဲ့ MBD အဖွဲ့လေးကိုလည်းတက်နိုင်တယ်လို့ကျွန်တော်မြင်းညာမျိုးသိမ်းတက်ဖို့လေးဆင်နေဖို့ကိုသူတို့ရဲ့ end point campaign လေးရှိပါတယ်ကျွန်တော်ဒါလေးရဲ့ဂျာကျွန်တော်ကူပြီးတော့ speak out လေးကျွန်တော်လုပ်ပေးတာပါအဲ့တော့ကျွန်တော်နောက်မှာဘမောမျိုးသိမ့်တက်ဖို့ကြောင့်ကျွန်တော်တက်ပွဲတွေကြားထဲမှာပြည်သူတွေကျွန်တော်တို့များပြိမိနေပြီးတော့အသေးပြောက်တွေကျွန်တော်ရှိရလို့ရှိမှလည်းကျွန်တော်ဖတ်ပြပြီးတော့အခုနောက်မှလာမယ့်ဗီဒီယိုကတော့ပြည်သူတွေကတနေ့ရတယ်ကျွန်တော်ရေချောင်းတွေဘမောမျိုးကနေစတယ်ပြီးတော့စွန့်ခွာနေဒီကနေ့မှလည်းပြည်သူတွေဘမောမျိုးကနေကျွန်တော်စွန့်ခွာနေတဲ့ရုပ်တံဗီဒီယိုကောင်စပြီးတော့ကြည့်လိုက်ရအောင်ဒီကောင်ပိုင်ဖေးဘမောပြည်သူတွေကျွန်တော်ရေချောင်းတွေစတယ်လေနာဘမောနဲ့တို့ရလာနော်ကောင်ပိုင်ဖေးနဲ့ก็มันได้สิเออปันไตปันโคล่ะหิมเหมือนกันเหรอว้าวมอยมอยอ่ะဘမောမျိုးသိန်းတိုက်ပွဲမှာတိုက်ပွဲတွေကြားမှာပြိမိနေပြည်သူတွေကမနေရတဲ့စတဲ့ပြီးတော့ကျွန်တော်ရေချောင်းတွေစွန့်ခွာနေဒီကနေ့တက်လာတဲ့နောက်ဆုံးတရားတွေဗီဒီယိုဖိုင်ပါပဲအဲ့တော့အချမ်းပဲစစ်ခွေးတက်ကဘလောက်ရုံမာလဲဆိုရင်တိုက်ပွဲတွေကြောင့်ဘမောဒေသခံများထိခိုက်ဒဏ်ရာရရှိသူများပြားပြီးတော့မျိုးမှထွက်လာတဲ့သူတွေကိုစစ်တပ်ကကျွန်တော်ပြစ်ခတ်နေပါတယ်ဆိုပြီးတော့ DBB ကလည်းဘေးနားမှာသတင်းပြည်ဆောင်ချပေးတာပါလေအဲ့တော့တစ်ဆက်တည်းမှာဆက်ပြီးတော့ကြည့်ရမှာတော့ဒီဘမောကိစ္စနဲ့ပတ်သက်ပြီးတော့ဒီဇင်ဘာလ၄ရက်နေ့က KAI နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေတင်ပတ်လိုက်တဲ့စစ်ခွေးတက်စခန်းခါလိုက်ရ29ရဲ့ point 389ရှေတန်းကာကင်းစခန်းကိုသိမ်းပိုက်ခဲ့တဲ့ရုတ်တန့်ပြီးတော့မှတစ်ဖက်လေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်မတ်စစ်ကားကြီးလေးရတွေ့ရနော်ပြင်းပြင်းနဲ့ခွေးဆောင်ကဘုံမလေးမှာ point ဒီဘုံမအောင်တန်းသားတွေဖြင်းပေးပြီးတော့ညင်းနေပါတယ်လို့ကဲတော့ကျွန်တော်နောက်မှာဗီဒီယိုဖိုင်လေးသုံးဖို့ပဲကျွန်တော်လုပ်ထားပါတယ်အဲ့ဒါတော့ဒီဘမောကိစ္စနဲ့ပတ်သက်ပြီးတော့ဟိုနေ့ကလည်းအန်ကြတော့မကြရသေးဘူးနောက်ပါခမကြရသေးဘူးဘုံမအောင်တန်းသားတွေလိုင်းပေါ်တက်ပြီးတော့အဘအန်နောက်ပါခကြတယ်ဆိုတော့ကျွန်တော်လေလိုင်းပေါ်မှာဆက်ပြီးတော့မပြောတော့ပါဆိုခွေးစောင်းသားသဘုံရအာဒီရောက်နေစာကလေးအောင်နဲ့ဖောင်းအောင်နဲ့ကျော်ဆိုးကလည်းလိုင်းပေါ်တက်ပြီးတော့ငိုချင်းချတယ်ဒီနေ့လည်းကျွန်တော်တို့ဘမောမျိုးသိမ့်တိုက်ပွဲပြင်းထန်နေပြီးတော့မကြမီမှာစိုးအောင်ဖြစ်တော့မယ်တို့ကြောင့်ဘုံမခွေးစောင်းသားနဲ့ကောင်လိုင်းပေါ်တက်လာပြီးတော့ပေါက်ကွဲလောင်မြိုင်ငိုချင်းချတာတဲ့ဗီဒီယိုဖိုင်လေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်ကျွန်တော်တို့တက်မတော်ကာကွယ်ဦးစည်းချုပ်နိုင်ငံတော်နားသားကဝန်ကြီးချုပ်ယာယီသမရာဤဦးမင်းအောင်လိုင်းအနေနဲ့ဒီလိုလှုပ်ခဲ့တဲ့အလုပ်ရဲ့အပေါ်မှာတော့ကျွန်တော်ပြည်သူတဦးတယောက်အနေနဲ့သမရာဟိုတယောက်ကိုကျွန်တော်မှမစဲမစူပဲနဲ့ဝေပန်ပိုင်ခွင့်ရှိတယ်လုံးဝမှားခဲ့တယ်နော်အနည်းဆုံးအင်အားနဲ့ပါလဲဘာလို့လဲမသိဘူးပြပြောခဲ့တာပေါ့နော်လုံးဝမှားခဲ့တယ်အမထိန်နိုင်ခဲ့ဘူးအပြက်ပြက်နဲ့နှာခေါင်းသွေးထွက်မယ်တိုင်းပြည်အပြက်ဘက်ကိုရောက်နေပြီနော်တိုင်းပြည်အပြက်ဘက်ကိုရောက်နေဦးတည်နေတာအားလုံးကပါတော့ဒီတိုင်းပြည်ကလူတရာရာခိုင်နှုန်းမှာ85ရာခိုင်နှုန်းကအပြက်ဘက်ကိုသွားနေတဲ့လူတွေအဲ့ဒီလူတွေကအခုကြည့်လေတက်မတော်တဲ့ကလူလည်းပါတယ်ကျွန်တော်မေ့ခဲ့လို့ sorry ရဲတဲ့ကလူလည်းပါတယ်မ
မြန်မာနိုင်ငံမှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းအသီးသီးတွေကတချို့သောဝန်ထမ်းတွေလည်းပါတယ်ကျွန်တော်ပြောပြမယ်အခုလက်တွေ့ပြောပြမယ်အခုကျောင်းစင်းပွဲရှိတယ်အခုမီးလာနေတယ်ဦးမေအောင်လိုင်လာမယ်ကျွန်တော်ဟိုတကပြောခဲ့တဲ့ပြည်ဦးလင်မျိုးဈေးထဲမှာပြောတယ်ကျွန်တော်တို့ကဘယ်တော့မှနိုင်ငံခေါင်းဆောင်ကိုမစော်ကားဘူးနိုင်ငံခေါင်းဆောင်ကိုနာမည်တက်ခဲ့တာကပြည်သူလူထုတွေကတက်တာမီးလင်းကောင်လာတယ်မီးလင်းကောင်လာတယ်အခုပြည်ဦးလင်မှာမီးလင်းနေတာလာလူတိုင်းသိဘာမှညင်းလို့မရဘူးလိန်တာလိန်တာလူကြီးကိုလိန်တာလူကြီးကိုအသေးလိန်တာအဲ့တော့ဦးမေအောင်လိုင်ကိုအလိန်ခံနေရတယ်လို့ပြောလဲဦးမေအောင်လိုင်ကမသိတာလားသိတာလားမသိဘူးအဘအဆင်ပြေပါဟဲ့ဟာမရဘူးအခုဗမော်ကိုတိုက်နေပြီအလုံးရင်းနဲ့ကိုဘက်ကဖြက်လေးဖြက်နဲ့တိုက်တာပင်ကောအော်ပြီလေအဲ့ဒီထဲမှာပြောနေတာကိုဘက်ကဖြက်လေးဖြက်လို့ပြောပြီးတော့ဂိတ်တွေဂိတ်တွေကနေပတ်စံယူပြီးလွတ်ပေးနေတာကိုလူကိုပြန်တတ်နေတာရှုံးလာလို့ဒီစကားပြောတာဒီနိုင်ငံမှမပြတ်ရင်ဘယ်နိုင်ငံပြတ်မှာလဲအမေမတို့ရောက်လေခွေးရောင်သားမျိုးဘယ်နိုင်ငံပြတ်မှာလဲတပုံကဖြက်လေးဖြက်ဖြက်ပြီးဆိုရင်ဘာမှလုပ်မရဘူးဗမော်ကိုသွားကြည့်လိုက်တိုက်နေတာဖြက်လေးဖြက်နဲ့တိုက်နေတာဆိုတော့ဖြစ်တော့မယ်ကျွန်တော်တို့တက်မတော်သားတွေရဲတပ်ဖွဲ့ဝင်တွေကဒီလိုစစ်ပြင်းနေတဲ့အချိန်မှာဂိတ်တွေမှာပတ်စံယူပြီးလွတ်ပေးစရာလားဒီအောက်မှာအောက်ခြေမှာအကျင့်မြတ်ချစားနေတာကိုအစိုးရတည်းရဲ့အနေနဲ့ဘယ်လိုကင်တွေ့မလဲဟာဒီတန်နေမကြားတာလားဗာလဲအောက်မှာလိန်ထားတာလားအာအဲ့ဒါလိန်လို့မရဘူးလူတိုင်းသိတယ်ခမတို့အဲ့လိန်တာကြာဆုံးတာလိန်တာကြာဆုံးတာငါတို့ကြာဆုံးနေတာကဘာလို့ကြာဆုံးနေလဲဆိုတော့စဉ်းစားရမယ်နောက်တစ်ခါဒီကချင်ပြည်နယ်ရဲ့အခြေအနေကိုတင်ပြပါမယ်ကချင်ပြည်နယ်ဗမောမန်စီမူမောက်အဲ့ဒီအေရီယာ၃ခုမှာတိုက်ပွဲတွေပြင်းထန်နေတယ်။မနေ့ကကျွန်တော်မန်စီနဲ့ဗမော်ကြားမှာရှိတဲ့စကန်းငယ်တွေကိုအကြမ်းဖက်သမားတွေဝန်တိုက်တယ်။အကြမ်းဖက်သမားတွေဝန်တိုက်တယ်လက်ရှိတဲ့ကျွန်တော်တိုက်ပွဲတွေကပြင်းထန်နေတယ်။ပေါ်နဲ့မန်စီကိုသူတို့ကြားဖြတ်ပြီးတိုက်တယ်။အဲ့ကြားဆက်သွယ်လမ်းကြောင်းတိုက်တာပဲ။အဲ့တော့ဒီလိုအချိန်မှာကျွန်တော်စိုးရင်တာကဒီအကြမ်းဖက်သမားတွေလုံရိုးလုံးစင်အတိုင်းပဲဒီလာရှိုးမြို့ကို MMDA နဲ့ဒီစစ်တိုးချောက်ပူးပေါင်းဖွဲ့တိုက်ခိုက်စဉ်ကမျိုးပြန်အနေပဲကြောလက်နက်ကြီးနဲ့မျိုးလေးကိုပြစ်ခတ်တာလေးရှော့လိုက်တုံးနဲ့ပြစ်ခတ်တဲ့အလေးထားလေးလောက်တယ်ဒီဗမော်မျိုးကိုအကြမ်းဖက်သမားတွေကတိုက်တဲ့အခါမှာဆိုရင်လေဒီလက်နက်ကြီးတွေနဲ့ပြစ်ခတ်တာလေးရှော့လိုက်တုံးနဲ့ပြစ်ခတ်တာလေးလုံးမလားဆိုတော့အချိန်ကြီးလဲကျွန်တော်စောင့်ကြည့်ရမှာဖြစ်ပါတယ်အဲ့လိုလှုပ်လာခဲ့ရင်တော့ဘာမှလုံးမနေတော့ကျွန်တော်တို့ဒီမိုင်းကြရန်နဲ့လိုင်းကြရောကျွန်တော်တို့ဒီမြန်မာနိုင်ငံမြေပုံတွေကနေဖြောက်ဖို့လူပြီဗျတကယ်ဖြောက်ဖို့လူတာကဒီမိုင်းကြရန်နဲ့လိုင်းစာကိုမြန်မာနိုင်ငံမြေပုံတွေအပြည့်ရှင်းရမှာကျော်ရမယ်ဒါဖြစ်သွားပြီဒီအကြပ်ပါတမားခင်ဗျားသိတဲ့အတိုင်းလေအာမျိုးတော့ခင်ဗျားအပြင်ကမျိုးပြန်ကြိုက်တော့ပြစ်ထည့်တာကြာကျင်တာကြာပြန်ပြစ်ထည့်နေတာကြီးဆက်ပြစ်ထည့်နေတာတမရောကတော့လက်ရှိဒီအကြပ်ပါတမားတွေရဲ့အုတ်ချို့ရေမျိုးတော့ဖြစ်တဲ့မိုင်းကြရန်စစ်စင်ရေးကိုကဲမှုဌာနချုပ်ဖြစ်တဲ့လိုင်းစာတော့တမရောကအဲ့လိုပြစ်ထုတ်တယ်ပြစ်ထည့်တာမရှိဘူးနော်မိဘတွေကကိုယ်တော်ကဇော်မဲလုံးပြောသွားတယ်လေကျွန်တော်တို့ကခလုံလေးတစ်ချက်နှိမ့်လိုက်ဦးပါပဲဆိုတာကလုံလေးတစ်ချက်ဘယ်ချိန်မှနှိမ့်မယ်လို့ပြောလုံးစင်ပါမှာတမျိုးပြီးတမျိုးကကျွန်တော်စိုးအုပ်တွေဖြစ်သွားရေဆိုတော့အခုလဲကျွန်တော်ဗမော်မျိုးစိုးအုပ်ဖြစ်သွားရင်ဒုတိယကျွန်တော်မြကြီးနာကျွန်တော်လာပါလိမ့်မယ်ကျွန်တော်မနေ့ရက်ကြီးကြိုပြီးတော့ပြောသွားတယ်အဲ့တော့ခွေးတော်သားတွေကရှုံးလာပြီဆိုဒီလိုမျိုးလိုင်းပုတ်တက်ပြီးတော့ဖိန်ကုန်းអော်တာပဲလာရှုံးနေတဲ့တိုင်ပွဲတော့မှလည်းအဲ့လိုပဲပြောခဲ့တာပဲရှော့တိုက်ဒုံးနေတဲ့မျိုးတွေကိုပြစ်ထဲပါတယ်အသေးပေါက်တွေညားနေပါတယ်ဘာကြောင့်လဲပြီးတော့လည်းလာရှုံးရမခကျေဥကျူရလုံးဝစိုးအုပ်ဖြစ်သွားတယ်ပဲအခုလဲကျွန်တော်ဗမော်မျိုးတွေကိုဖိန်ကုန်းអော်ပြန်ပြီဒီဗမော်မျိုးတွေကိုရှော့တိုက်ဒုံးနေတဲ့ပြစ်ထဲနေလို့မကြပြီမှာဗမော်မျိုးကစိုးအုပ်ဖြစ်တော့မှာမယ်ဆိုပြီးတော့ဖိန်ကုန်းပြီးတော့អော်ပြန်ပြီခွေးကြောင်သားသဘိုးကြီးကဆိုရင်လည်းဖြက်လေးပြတ်နဲ့အဖြက်ခံလို့ဂိတ်ကကျွန်တော်ရဲခွေးတွေစစ်ခွေးတွေဖွင့်ပြီးလို့ဗမော်မျိုးစိုးအုပ်ဖြစ်တော့မှာမယ်ဆိုပြီးဒီခွေးမသာနှကောင်ကအဆောက်ကြီးတိုင်းပဲလာရှုံမကြမီရတဲ့လိုင်းမုတ်တဲ့ဖိန်ကုန်းអော်တယ်အဲ့တော့ဒီကောင်လေးလိုင်းမုတ်တဲ့ပြီးတော့ဖိန်ကုန်းអော်ပြီးဆိုရင်တော့သိမ့်မကြမီမှာကျွန်တော်တို့ပြည်သူတွေပြောတဲ့အတိုင်းပဲဗမော်သိမ့်ပြီလားဗမော်တင်အောင်လားတော့မသိဘူးဗမော်မျိုးရဲ့တရင်ကောင်းတွေကြားဖို့ရှိပါတယ်နောက်မှာနောက်ဆုံးပိတ်ဒီပုံးတွေကျွန်တော်တက်တွင်းနဲ့ကမုတ်ဆိုးမလားဒါမှမဟုတ်ဘောမအောင်တန်းသာခွေးတောင်သာမင်းမင်းရဲ့မရင်ငယ်လားမသိဘူးလိုင်းမုတ်တက်ပြီးတော့ဘလို့လေးငိုချင်းချလာဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်သူရဲကောင်းဆိုတာသူရဲကောင်းဆိုတယ်ပြေးသွားမယ်နာမည်ဘယ်တော့မှမသိဘူးဩနော်နင်တို့သိဖို့ကျန်တာမကြည့်နဲ့အခုကိုမင်းမင်းကိုပဲကြည့်နော်လူတာပေသွားတယ်နာမည်မသိဘူးဟာဒီမှာနော်အဲ့လိုပေါ့လို့ပဲစားဗျာမလိုက်လဲမော်တက်နေပြီးတော့တက်တွေမုတ်ဆိုးမရည်လားခွေးတော်သားမင်းမင်းရဲ့မရင်ကလားမသိလိုင်းမော်တက်လိုက်ပြီးတော့မင်းမင်းကိုလူသေးပြီနဲ့နာမည်မသိဘူးဆိုအလေးတွေပါလေပြုတ်သွားတယ်နင်တို့ခေါင်းလို့ရင်းတယ်မလားခိုးနေကခွေးတော်သားကြုံစုပ်ပြောသွားတယ်ဒီခေါင်းမပေါ်ပဲနဲ့တကြိုလိုက်ရလို့တဲ့စိတ်ထဲတော့မကောင်းပါဘူးမင်းမင်းကပြောတယ်လေဝင်ပူးပြီးတော့ဗာလဲဟိုအမြတ်လုံးဝမဝင်နိုင်ဘူးပေါ့လေမြန်မာစစ်တပ်ဒီစစ်ခွေးတက်နိုင်မှာပဲသူကအမြတ်အောင်မယ်ဆိုတော့ကမင်းတတလုံးအမြတ်အောင်ကိုမစင်စားရတော့မင်းတို့စစ်ခွေးတက်ကတတလုံးနိုင်မှာမဟုတ်ဆိုတော့ကမင်းတို့ဘောမအောက်တန်းသားအမျိုးယုတ်တွေမျိုးချစ်တွေခေါင်းလိုချင်ဟိုမှာသွားကြည့်ခိုးနေရကျွန်တော်ဓာတ်ပုံတင်းများလို့မြေကိုစိုင်းကေပုံလေးမှာ
ခွေးသရောင်းသားအမျိုးယုံမင်းမင်းရဲ့ခေါင်းပြက်နယ်မှာတော်လိုင်းတက်ဖို့နဲ့ဓာတ်ပုံတွေကူရီရှိသေးတယ်ဆိုတော့ခေါင်းကတော့တတောင်းလို့ပြန်ရဖို့မစင်စားနဲ့ခေါင်းလို့ကြည့်ရင်ကြော်စိုးရှိမှာသွားတောင်းစာကလေးခေါင်းဖြတ်ပြီးတော့နှုတ်ထက်ပြီးတော့ကြိုးလို့ရတယ်ဆိုတော့ကျွန်တော်ဒီနေ့အရင်အားမရပေမဲ့လည်းစောင့်နေပြီးတဲ့မွန်နမားတွေရှိတဲ့ကြောင့်တက်နေကြတော့ကျွန်တော်စူးစမ်းပြီးတော့တင်ဆက်ပေးထားတယ်အဓိကပြောချင်တာဗမော်မျိုးသိန်းတိုက်ပွဲနဲ့ရခိုင်ဘက်ကဒီရင်းကောင်းကိုပြောချင်လို့ကျွန်တော်ဗီဒီယိုဖိုင်လေးစူးစမ်းပြီးတော့ကျွန်တော်တင်ဆက်ပေးထားပါတယ်တော့ထုံးစံတိုင်းပဲညကြမှာပဲနောက်ထပ်မျိုးသိန်းတိုက်ပွဲဒီရင်းကောင်းရှိတယ်ဆိုရင်ကျွန်တော်လိုင်းပေါ်ထပ်ပြီးတော့တက်လာခဲ့ပါမယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေမွန်နမားတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ